wildfire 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 တော်မီလောင်ခြင်းပေါ့နော်သူရဲ့ definition ကတော့ a large fire that spreads quickly in forests or grasslands သစ်တောတွေဒါမှမဟုတ်မြက်ခင်းပြင်တွေမှာမြန်မြန်ဆန်ဆန်လောင်တတ်တဲ့မီးတောက်ကြီးတွေလို့အဓိပ္ပာယ်ရတယ်ပေါ့နော်ဆိုတော့အပင်တွေသစ်ရွက်တွေဆိုတာမီးလောင်လွယ်တဲ့အရာတွေမို့လို့အဲ့လိုနေရာမျိုးတွေမှာမီးလောင်ရင်မြန်မြန်ဆန်ဆန်ပဲကူးဝါးတတ်တယ်ပေါ့နော်ဟုတ်ပြီသူ့ကိုဥပမာအနေနဲ့သုံးပြရရင် the wildfire burned many trees in the forest တောမီးကသစ်တောတွေကအပင်အများကြီးကိုပြာကျစေခဲ့တယ်ပေါ့နော်ဒါလည်းသဘာဝဘေးအန္တရာယ်တွေကကြောက်စရာကောင်းတဲ့အန္တရာယ်တစ်ခုဖြစ်တယ်ဆိုတော့ဘာလုံးမြောက်စာလုံးဟာ wildfire တောမီး